Nephenga Lutwado me Bawidele. Bawidele. At Haribe, Jemiano Tingalaro Boago, your own bosom Beni Diaga, Tigama with the Dive. Nepanga Balusiaga, Sini there. Or that Balua met the meat with Balua me. Mimi, a sea way long and but the body lower mesa de Dilo Janzi Segumuriha Bawidele. Kama with the D, Quenga Pia, Dwiro, and said, I told him, having a Quenga de la Yard. And a Bawidele. Erin Tingalado Boago, Yoshi, Jindy, Digama with the Diga, Bosom, Bini, Jim Pete. Biabada with the Wihinda, with the Suradi, with the Diga, Bosom, Bini, Jim Pete, Davina Piasinga. Erin with the Digo, Chunzi, dead, Chinzingo, Honjajine, Adwe. Imeza Bikawi, Dio Agudla, with the Gagua, Abri, the Dani Rosandi. The Agudla with the Dia Domaha, Bema Dwabido, a jet a jam machine goes on Chonging Dwadle. Sadundua, the Dibatani to Dobredida Zeta, the Wiharado, Anime Dawa, the Madin Bawayado. The Dividan Leva Done, goes on Dini, say that she gave me swinging. The Agudla with the Domio, the Chonging Dwadle, Vade. Animated the Madilo Coso at the Wiba Nanyani Sidwani, the Madi, the attention Picayin, Domo. The animated the Madigo, Bomia Ato Nigame, Soyin. The Agudla with the Diadi Chonging Dwane. Animated the Madine, the Dibran Leva Done, Gonzo, Dini, the Deep Velu Guachadelu, Miziaro, Side. The Vogaro Adurubawe, Sidwan no like. The Dibranego Gini Zing, the animator, the Madigo, Yashi Goya, Adwet Jinja Joko, Bomia Ato Nijim Pite, animator, the Madigo, Bomia Niji, Hala, the Dibrandia, Levago, Bomia Nijim, Pipa, Dibengaro, to Nilia Sheet, no? No. The Dibran Jinsen, Piasinga, the Mata Bay. We but now Paiso be Ganda Naku Quebido, Hojataro, Muget Vare. Tamadabaima Anabana Gamatando, those that Negota, the Gamatando Lo, Zango Yo or Bomya or Atua Megamatani go let the different Gisema Piasiga, Tidu be Hojataro, Muget Vare. Arilo Hojatabi, Chikama, is at the Beda Natana Donut. You will not think her. Damalo, you will not say that Damalo Coso Ade. The dear, I only knew Pite, Yonadama, the Karadia Diego, Shuba Denzibo, Toyonadama, the Karadia, a John Diego, Shuba Denzibo, a John Diani de Guada, Toyonadama, the Karadia, Pibi, be needed the Vogoji be Anisa. Pijim be Jimpi, Anisa, Candia, the Vogoji be Doka. Mabiasiba, a Jake, Kaimanedara, Api, Dide Adam Hoda, the Vogo Jibiro, Nadalo, Dilo, Anisa, Doka, Nada, Lakanai, Donda, Dembiro, Shubaboya, let Nyojataro, Muget Vare. Dido animated the Madi Soraga, a Jodian, the Guadato, Nadama, the Karadiaru, Anisa, a Chet, Doka, a Chet, Nada, a Chet, Jago, Gogo, Gwen, Shishin, Lily, thee or me or Chija Jogo, Bomia, Ato, Neda, Wibadra, Nyambango, Yinon Tavare. You know, animated the Madigo, Bojine, Bokua, David and Libago, Bomia Tabi, Italia, Bomia Tabi people, Lore. You know, the Abaima, Wibadra, Nyanga, Didekara, Diadigo, the Nibioina, the Agudla, Wide, Domago. The Ringa Ampi, Besha, Benin, so a shipare. Toto. Dinia ma de Viroga, Dila Bango, Ude Viro, Sembiago, Bionida Pito. Dila Bane, Sessa Viro, Nota, Dondan, Deku, Hojatara, Shipare. O Dayo Balido, ma la Shipare, Como Bama, Dondan, look, Coso Vare. Togo Mobama, Dodama, Piasinga, Velo Hojataro, Mudrelo, Miro. The same Sojazo. Lady Gonga, Le. Migamba Tania Dedon Biema Debiro Asa Shapuire. Miguigonga le
မြေကမ်းပါတဏှာမှာပဲလှည့်လည်ပြီးတော့အစာရှာဖွေနေတဲ့ညအခါဖြစ်ကြတယ်လိတ်ကလည်းမြေခွေးလန်းနေပြီဆိုတာကိုခလန်းလန်းကပဲလှမ်းကြည့်တော့မြင်နေတယ်လကလည်းသာနေပုံရတယ်မြေခွေးကလည်းလိတ်လန်းနေတာကိုခလန်းလန်းကပဲလှမ်းကြည့်တော့မြင်နေတယ်မြင်နေတဲ့အချိန်ခါမှာမြေခွေးကဘယ်လိုသဘောရှိသလဲဒီလိတ်ကိုလက်နှစ်ဖက်ခြေနှစ်ဖက်ခေါင်းလို့ခေါ်ဆိုအပ်တဲ့အင်္ဂါရ၅ခုတစ်ခုခုကိုငါခဲစားကြိုက်ခဲပြီးစားတော့မယ်ဆိုတဲ့ဥတီချက်ဖြစ်လိတ်အနာကိုချင့်ကပ်လာတယ်လိတ်ကလည်းမြေခွေးချင့်ကပ်လာပြီဆိုတာသိထားနဲ့ဘာလုပ်လိုက်သလဲမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လိတ်ခွန်အတွင်းသို့မိမိရဲ့လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းလို့ဆိုအပ်တဲ့အင်္ဂါရ၅ခုကိုသွတ်သွင်းပြီးထားလိုက်တယ်သွတ်သွင်းထားလိုက်တဲ့အချိန်ခါကျတော့မြေခွေးကကြိုက်လို့မရဖြစ်နေတယ်ကြိုက်လို့မရဖြစ်တော့အနမ်းမှထိုင်ပြီးတော့သူကစောင့်နေတယ်တစ်ချိန်ချိန်ကြရင်တော့ဒီလိတ်ကလက်နှစ်ဖက်သို့မဟုတ်ခြေနှစ်ဖက်သို့မဟုတ်ခေါင်းဆိုတဲ့အင်္ဂါရ၅ခုတည်းကတစ်ခုခုကိုအပြင်ထုတ်လိုက်ရင်ငါခဲကြိုက်ခဲပြီးစားမယ်ဆိုတဲ့ဥတီချက်ဖြင့်သူကထိုင်ဆောင်နေတာလိတ်ကလည်းမြေခွေးထိုင်ဆောင်နေတယ်ဆိုတာကိုသိတဲ့အတွက်သူကိုယ်ပိုင်ဥစ္စာဖြစ်တဲ့လိတ်ခွန်တွေကနေပြီးတော့အပြင်ဘက်ကိုသူ့ရဲ့အင်္ဂါရ၅ခုကိုမထုတ်ဘူးကြာလာတော့ဘာဖြစ်လဲမြေခွေးကညင်းငွေပြီးတော့ထွက်ခွာသွားရတယ်။နတ်ဖန်ကြရင်တော့လူထွက်မယ်ဆိုတော့အဲ့ဒါဘာလို့ထားလဲ။ဒီလိတ်ခွန်တွေကနေပြီးတော့မိမိရဲ့အင်္ဂါရကလေးတွေကိုအပြင်ထုတ်လိုက်တာပဲ။ဟုတ်တယ်မလား။ထုတ်လိုက်ရင်တော့ဘာဖြစ်မလဲ။ကိလေသာဆိုတဲ့မြေခွေးတွေရဲ့ကြိုက်ခဲတဲ့တန်ချက်ကိုခံရတော့မယ်။လောဘတွေဖြစ်တော့မယ်ဒေါသတွေဖြစ်တော့မယ်မောဟတွေဖြစ်တော့မယ်အကုသလဝိတ္တတွေကဝိုင်းပြီးတော့နှိစ္စတော့မယ်ဟုတ်သလားမဟုတ်ဘူးလားဟုတ်တယ်အဲ့ဒီအကုသလဝိတ္တတွေကြိုက်ခဲနေတုံးပြုံးနေတဲ့ဘဝတစ်ခုကိုအဆုံးသတ်သွားခဲ့ရရင်ဘာဖြစ်မလဲတသမိန်စေတမယေကာလံကရိယဌာနမေတံဝိဇ္ဇတိယံတွိနံဂတိနံအညတရံဂတိင်ကိစေယနိရိယဝါတရိသနာယောနိဝါတသမိန်တမယေထိုကဲ့သို့သောနှစ်သက်သာယာမှုဖြင့်ရစ်ပနှောင်ဖွဲ့၍တည်နေတဲ့ထိုချိန်ကမြို့၌စေကလံကရိယအကယ်၍မြတ်သေသွားညအဧဝံတတိဤသို့သေသွားခဲ့သည်ရှိသောနိရိယဝါငရေမူလိဖြစ်သောတရိစ္ဆာနာယောနေဝတရိစ္ဆာမုံမူလိဖြစ်သောဒွေနံဂတိနံနှမျိုးသောဂတိတို့တွင်ယံအညတရံဂတိအကျင့်အမှန်မှထာတဘာဘာသောဂတိတို့ကိစေယလာရောက်လေရာဤဣဒံဌာနဤငရေတရိစ္ဆာဟုခေါ်ဆိုအပ်သောနှမျိုးသောဘုံဌာနတို့တွင်တမျိုးမျိုးသောဘုံဌာနသို့ရောက်ရခြင်းဒီဟုသောဤအကြောင်းတရားသည်ဝိဇ္ဇတိထင်ရှားဧကံရှိနေသည်သာအမှန်တည်းအကုသလဝိတ္တတစ်ခုခုနှိမ့်ဆက်နေတော့လောဘဥဆောင်နေတဲ့အကုသလဝိတ္တကိုစံထားပြီးဘုရားရှင်ကတော့ဟောနေပါတယ်နော်အာယုန်ဤအပေါ်မှာဒါကသားပဲဒါကသမီးပဲဒါကဇနီးပဲဒါကမြီးပဲဒါကရွှေဒါကငွေစသည်ဖြင့်ဆွဲလန်းထားတယ်အမှတ်နိမိတ်တွေဆွဲယူထားတယ်ဆွဲယူပြီးတဲ့အခါကျတော့ဘာလို့တလဲမိမိဆွဲယူထားတဲ့ဒီသက်ရှိတဲ့မဲ့ကာမဝတ္ထုအစုစုတွေအပေါ်၌နှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေဖြစ်ပေါ်နေတယ်အဲ့ဒါအရှင်ပြောတော့လူထက်ခြင်းတဲ့ပုဂ္ဂိုလ်တွေနည်းနည်းစဉ်းစားတော့ဒါတပည့်တော်စေရနာနဲ့ပြောတာပါကိုယ်ချစ်ခင်မြတ်လို့လို့သိမ့်ပိုက်ထားတဲ့ဒီသက်ရှိတဲ့မဲ့ကာမဝတ္ထုအစုစုတွေကိုမြင်လိုက်ရရင်ယွန်းရှာဆက်ဆုံမလားနှစ်သက်မြတ်လို့သွားမလားဒါကိုယ့်ဟာကိုမေးကြည့်နော်မဖြစ်တတ်ဘူးလားဖြစ်တတ်ပါတယ်ဒီလောက်တော့မခက်ဘူးဒီမိကွန်းကတိတ်မခက်တဲ့မိကွန်းပါနော်အဲ့ဒီတော့နှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့ပြီးတည်နေတဲ့စိတ်အစဉ်တွေပြုံးကနေဖြစ်နေတော့သေသောခဲ့ရင်ငရဲတဲ့တိရစ္ဆာန်နှမျိုးတစ်မျိုးမျိုးသောဘုံဘဝသို့ရောက်ရှိမယ်ဆိုတဲ့ဒီသဘောတရားသည်ထင်ရှားဧကံရှိနေတယ်လို့ဒီလိုဘုရားကဟောတယ်သိခြင်းတရားဆိုတာကလည်းစိတ်မချရဘူးဒီတော့မိမိတို့ကပြန်သွားလို့အိမ်ပြန်ရောက်တဲ့အချိန်ခါမှာဒီနှစ်သက်တရားမှုဖြင့်ရစ်ပနှောင်ဖွဲ့နေတဲ့စိတ်အစဉ်တွေကမိမိတို့ရဲ့ယုံနာတန်တန်အစဉ်မှာလွှမ်းမိုးပြီးမလာနိုင်ဘူးလားလာနိုင်တယ်ခွဲနေနေတဲ့စိတ်ထားရှိလားမရှိဘူးအချိန်ကြလို့ပြန်မလာရင်ပဲလက်တမော့မော့နဲ့မျောနေရတဲ့သဘောရှိပါတယ်
ဟုတ်လားဟုတ်ပါတယ်ဒါကဖြေလို့ရပါတယ်အချိန်ကြပါလေနဲ့သားကပြန်မလာဘူးသမီးကပြန်မလာဘူးဇနီးကပြန်မလာဘူးအင်းရှင်ယောက်ျားကပြန်မလာဘူးဆိုရင်လက်တမော့မော့နဲ့မျောနေကြရတာဒါဘာကြောင့်မျောနေရတယ်လဲသောကတွေဝင်လာပြီအဲ့ဒီမှာဗျာပါဒဝိတ္တဝိဟိန္ဒဝိတ္တတွေတဖြည်းဖြည်းဝင်လာတယ်စိတ်မချမ်းသာမှုဒေါသနဲ့ရှင်တွဲနေတဲ့ဝိတ္တတွေဝင်လာပြီးစိုးရိမ်မှုတွေသောကတရားတွေဝင်လာကြပြီအဲ့ဒီလိုအကုသိုလ်ဇောတွေကစောနေတုံပြုံးကနေဘဝတစ်ခုကိုမြတ်အဆုံးသတ်သွားခဲ့ရရင်ငရဲနဲ့တိရစ္ဆာန်နှစ်မျိုးတစ်မျိုးမျိုးသောဘုံဘဝကိုရောက်ရှိမယ်ဆိုတဲ့ဒီသဘောတရားတွေထင်ရှားဧကန်ရှိနေတယ်လို့ဒီလိုဘုရားရှင်ကဟောကြားတော်မူပါတယ်။ရှင်ဘုရားတို့ဘုရားဟောဒေသနာတော်အပေါ်၌ယုံကြည်မြတ်နိုးတဲ့စိတ်ထားရှိကြသလား။ကဲရှိရင်ဘာလို့ဟောအဲ့ဒါပဲအရှင်ဘုရားတို့ဒါစဉ်းစားကြအခုလူဘဝကအချိန်ရှိနေပါသေးတယ်နော်မိမိတို့လမ်းခွဲဖို့ရအတွက်အချိန်ရှိနေသေးတယ်ညောင်ညိုပင်စခန်းရောက်ခံမှတော့လမ်းခွဲတွေ့ပြီဆိုလို့ရှိရင်အဲ့ဒီအခါကျမှအချိန်ကနှောင်းသွားပြီဘယ်လို့မှခွဲဆုံးဖြတ်လို့မရနိုင်တော့ညောင်ညိုပင်စခန်းမရောက်ခင်လေးမှမရဏတဏဇောမစောမီလေးမှမိမိတို့ကအနာဂတ်ခရီးအတွက်ကျင့်သေးတဲ့ကျင့်စဉ်လေးတွေကိုသာသနာတော်နှင့်ကြုံကြိုက်မှရအောင်ကြိုးစားထားဖို့သိလိုအပ်နေပါတယ်နော်သာသနာတော်နဲ့တွေ့ပြီးခဏခိတ္တဒုံလဘဝင်ပြီးရှိတဲ့တို့ကုသိုလ်သိရပြီမရဘူးတော့မဆိုလိုဘူးအာဟုတိုက်တဲ့ကုသိုလ်မဟုတ်သေးပါဘူးအာဟုတိုက်တဲ့ကုသိုလ်ကခုနကဘုရားရှင်အမိန့်ရှိသလိုစတုသုဝတတိပဌာနေတုသောပရိဒိတစိတ်တတတတိပဌာန်တရား၄ပါးအပေါ်၌ကောင်းစွာတည်နေတဲ့စိတ်ထားတတိရှိရသို့မဟုတ်အနိမိတ်သမာဓိကိုပွားများရမယ်အဲ့ဒီအခါမှာဆိုရင်တော့အထိုက်လျောက်သိချရတယ်ဘာဖြစ်လို့လဲတတိပဒံရဲ့အရှုကအယုံဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မခေါ်တဲ့သင်္ခါရတရားတွေရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောအပေါ်မှာဘာဝနာစိတ်ကကောင်းစွာတည်နေတဲ့အတွက်ထိုချိန်ကမှထိုဘာဝနာစိတ်ကမရဏတဏဇောရဲ့နေရာကိုယူသွားခဲ့ရင်မိမိရဲ့လာယာဂတိသည်ကောင်းသောဂတိတစ်ခုဖြစ်နိုင်ပါတယ်အကယ်၍မြတ်မဉ္ဇဉ်ဘုံညာနိဗ္ဗာန်ကိုရရှိခဲ့မယ်ဆိုရင်တော့ပြောစရာမလိုတော့ဘူးအကယ်ဝိပဿနာဉာဏ်ကြီးကအကောင်းနေတော့ပြုံးကလေးသိသွားခဲ့မယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်သည်သောအညတရံဒေဝနိကာယဥပပိစတိသောထိုပုဂ္ဂိုလ်သည်အညတရံဒေဝနိကာယအပမထတဘာဘသောနဗ္ဗိနလောကသောဥပပိစတိပရိသန္တိအဖြစ်ကာယောတည်နေရပေ၏ဝိပဿနာတွေအထုတ်နေပေမဲ့လို့မိမိကတတိပဒံတရား၄ပါးမှာကောင်းစွာတည်ငြိတဲ့စိတ်ထားလည်းရှိတယ်သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြေအ၌ကောင်းစွာတည်နေတဲ့အနိမိတ်သမာဓိလို့ခေါ်ဆိုအပ်တဲ့ဝိပဿနာသမာဓိကိုလည်းပွားများနိုင်တဲ့စိတ်ထားရှိတယ်သို့တော်လည်းပါရမီအားလျော်စွာမဉ္ဇဉ်ဘုံညာကမရရှိနိုင်သေးလို့ဒီလိုသမာဓိတွေဖြစ်နေတော့ပြုံးနေသိသွားခဲ့မယ်ဆိုရင်သောတတ္တမိန်စေသောမုဋ္ဌတတိကလကုရုမာနောဣညထံဒေဝနိကာယဥပပိစတိသောဒုယောဂဝဆရယဟန်တော်သည်မုဋ္ဌတတိတတိလက်လွတ်သည်ဖြစ်၍တတိလက်လွတ်တယ်ဆိုတာကတော့ပုရုဇဉ်အဖြစ်နဲ့သိခြင်းကိုဆိုလိုရင်းဖြစ်ပါတယ်တဲ့ဝိပဿနာဉာဏ်နဲ့ရှင်တွဲနေတဲ့တတိတွေမရှိတာကိုတော့မဆိုလိုပါဘူးဆိုပြီးအထက်ကရကရှင်းထားတယ်သောဒုယောယဟန်တော်သည်မုဋ္ဌတတိတတိလက်လွတ်သည်ဖြစ်၍ကာလံကုရုမနောတိခြင်းကိုပြုလုပ်ခဲ့သည်ရှိသောအညတရံဒေဝနိခာယအပမထတဘာဘသောနဗ္ဗိနလောကသောဥပပိစတိပရိသန္တိအဖြင့်ကာယောတည်နေရပေ၏နဗ္ဗိနလောကတခုခုသောပရိသန္တိအဖြင့်ကာယောတည်နေရပြီးဘဝကနေသွားဖြစ်တာနော်ဒီဘက်ကယဟန်ဘဝခေါ်ဆိုအပ်တဲ့ဘဝလူဘဝမှာသုတိလို့ခေါ်ဆိုအပ်တဲ့နောက်ဆုံးစိတ်အစဉ်စိတ်တစ်ခုဖြစ်ပြီးအဲ့ဒီသုတိစိတ်ဖြစ်တဲ့နဲ့ဟိုဘက်မှာပရိသန္တိစိတ်ဆိုကပ်ပြီးဖြစ်တော့ပရိသန္တိသုတိစိတ်နဲ့ပရိသန္တိရဲ့အကြားမှာတစုံတစ်ခုခြားကွယ်မှုဆိုတာမရှိဘူးစိတ်တဲ့ခဏလေးတစ်ချက်ပဲပရိသန္တိစိတ်ဖြစ်တဲ့နဲ့16နှစ်အရွယ်ဘွားကနေဆိုပြီးတော့နတ္တသုံးဖို့ဓာသမီဖြစ်ပြီးဖြစ်လိုက်တဲ့အချိန်ခါကျတော့ပြောဖြစ်လေတတ္တတထဓမ္မပတ္ထပလဝန္တိတတ္ထထုနဗ္ဗိနလောက၌တတ္တထုနတ္တဖြစ်သောတတ္တဝါရဲ့တန်ထာ၌
ဓမ္မပရာတရားပုတ်အစုတို့သည်ပလဝန္တိဘောလပေါ်၍နေကြလေကုန်၏ဒီဘက်ကမရဏတဏ္ဍဇောဆိုတာကသုတိစိတ်မတိုင်ခင်မှစောတဲ့ဇောဝိတိစိတ်အစဉ်ဖြစ်တယ်မရဏတဏ္ဍဇောကဒီသင်္ခါရတရားတွေရဲ့အနိစ္စအချင်းရာကိုလှမ်းပြီးအာယုပြုနေတယ်ဆိုရင်ဟိုဘက်ကနတ္တဘောမှာတည်ရှိတဲ့ပရိသန္တိစိတ်နောက်မှဆက်လက်ပြီးဖြစ်ပေါ်သွားတဲ့ဘဝင်စိတ်တို့ကလည်းဒီသင်္ခါရတရားတို့ရဲ့အနိစ္စကိုပဲထိုးထွင်းသိနေတယ်ဒီမရဏတလူဘဝကမရဏတဏ္ဍဇောကဒီသင်္ခါရတရားတို့ရဲ့ဒုက္ခအချင်းရာကိုထိုးထွင်းသိနေတဲ့ဝိပဿနာဇောတွေဖြစ်ခဲ့မယ်ဆိုရင်လေထိုနတ္တဖြစ်တဲ့တတ္တဝါရဲ့ပရိသန္တိစိတ်ဘဝင်စိတ်တို့ကလည်းဒီသင်္ခါရတရားတွေရဲ့ဒုက္ခအချင်းရာကိုပဲထိုးထွင်းသိနေတယ်လူဘဝမရဏတဏ္ဍဇောကသင်္ခါရတရားတို့ရဲ့အနတ္တအချင်းရာကိုထိုးထွင်းသိနေတယ်ဆိုရင်လေနတ္တဘောမှာတည်ရှိနေတဲ့ပရိသန္တိစိတ်နဲ့ဘဝင်စိတ်တို့ကဒီသင်္ခါရတရားတို့ရဲ့အနတ္တအချင်းဟာကိုပဲထိုးထွင်းသိနေတယ်အင်းရှင်ဘဝင်စိတ်ဆိုတာကဘဝတစ်ခုမှာမိမိတည်တော်ခဲ့တဲ့အခုဝိပဿနာဉာဏ်ကပြဋ္ဌာန်းနေတဲ့ကုသိုလ်ကံကဲ့သို့သောကံရဲ့စွမ်းအားကြောင့်ဖြစ်ပေါ်လာတဲ့ဝိပဿစိတ်တစ်မျိုးဖြစ်တဲ့ဘဝမှာစိတ်အစဉ်မပြတ်စေရည်အတွက်ဒီကံကဖန်တီးပေးနေတဲ့စိတ်ဓာတ်တစ်ခုဖြစ်ပါတယ်အဲ့ဒီစိတ်ဓာတ်ကအင်းရှင်စိတ်ဖြစ်တဲ့အချမ်းသောယူပါယုံသိတဲ့စိတ်အတန်သိတဲ့စိတ်အနတ်သိတဲ့စိတ်အရသာသိတဲ့စိတ်ဓမ္မသဘောအတွေ့အထိသိတဲ့စိတ်ဓမ္မသဘောသိတဲ့စိတ်ဆိုတဲ့ဒီဝိဓိစိတ်6မျိုးမဖြစ်ခဲ့ရင်စိတ်အစဉ်မပြတ်စေအောင်အဲ့ဒီဘဝင်စိတ်တွေကဇက်တက်ဆက်ပြီးဖြစ်ရတယ်အကယ်၍ဝိဓိစိတ်ဖြစ်ခဲ့ရင်ဒီဘဝင်စိတ်ကရပ်သွားတယ်ဒါကြောင့်ဒီဘဝင်စိတ်ကိုအင်းရှင်ဘဝင်စိတ်လို့ခေါ်ပါတယ်အဲ့ဒီအင်းရှင်ဘဝင်စိတ်ကိုယ်တိုင်ကဒီသင်္ခါရတရားတို့ရဲ့အနိစ္စအချင်းဟာသို့မဟုတ်ဒုက္ခအချင်းဟာသို့မဟုတ်အနတ္တအချင်းဟာကိုထိုးထွင်းသိနေတဲ့အတွက်ထိုနတ္တအသစ်ဖြစ်တဲ့တတ္တဝါရဲ့တန်တမှာသင်္ခါရတရားတို့ရဲ့တရားပုတ်အစုတွေဟာရေပေါ်မှာဘူးတော်နေပေါ်သလိုဘောလောနဲ့ပေါ်နေ